ကျွန်တော်မေးထားတာတခုရှိတယ်ဗောနော်အဲ့ဒါဘာလဲဆိုတော့ CV file က PDF file လေးဗောနော်အဲ့ဒီ PDF file ကိုဓာတ်ပုံ file ဖြစ်ပြန်ပြောင်းမယ်ဆိုရင်ဘယ်လိုပြောင်းမလဲဗောလုပ်လို့ရတဲ့နည်းလမ်းတွေတော့အများကြီးပဲရှိပါတယ်အဲ့တော့ကျွန်တော်အခု Photoshop မှာလုပ်ပြမယ်တကယ်လို့ကိုကထားပါတော့PDF file ထဲမှာကိုလိုချင်တဲ့ဟိုမှာဓာတ်ပုံလေးတွေနောက်ပြီးတော့စာလေးတွေပေါ့အဲ့လိုမျိုးရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ Photoshop မှာဘယ်လိုမျိုးဓာတ်ပုံ file ဖြစ်ပြန်ယူရလဲဆိုတဲ့ဟာကိုပြောပြမှာဖြစ်ပါတယ်အားလုံးမင်္ဂလာပါတော့ A1 channel ကနေပြန်လည်ကြိုဆိုပါရစေကျွန်တော်အောင်ဖြိုးစောပါကျွန်တော်အခုဒီဗီဒီယိုမှာပေါ့နော် Photoshop ထဲမှာ PDF file ကိုကျွန်တော်ဓာတ်ပုံ file ဖြစ်ဘယ်လိုမျိုးပြန်ပြောင်းရလဲဆိုတဲ့ဟာကိုပြောပြမှာဖြစ်ပါတယ်အရန်လွယ်ပါတယ်တီးပြီးသားသူတွေလည်းပါလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ PDF file ကိုကျွန်တော်တို့ Photoshop ထဲကိုဓာတ်ရိုက်ဆွဲထည့်ပြီးတော့ကျွန်တော်တို့သုံးလို့ရပါတယ်တခြား version တွေတော့မပြောတတ်ဘူးပေါ့နော်ကျွန်တော်တို့ CC version သုံးတာဖြစ်တဲ့အတွက် CC မှာစမ်းပြပါမယ်အဲ့တော့ကျွန်တော်အခုဒီဟာလေးပေါ့ကျွန်တော်ရဲ့ဒီ online သင်တန်းက PDF file လေးပေါ့နော်ဒီထဲမှာကျွန်တော်စာတွေအများကြီးရိုက်ထားတယ် CV file ပုံစံလေးလည်းဒီထဲမှာရှိတယ်အဲ့ဒါလေးကိုကျွန်တော်ပြင်ကြည့်မယ်ပေါ့နော်အဲ့တော့ပြင်နေဆိုတာတော့အထဲမှာရှိတဲ့စာတွေကိုတော့ပြန်ပြင်ဖို့တော့ကျွန်တော်တို့ခက်လိမ့်မယ်အဓိကတော့စာတွေဟိုရွှေ့ဒီရွှေ့တွေတွားလို့ရမယ်လုပ်လို့ရမယ်ပြီးတော့ရင်ကျွန်တော်တို့ A4 site ထဲကိုဓာတ်ပုံ file ပြောင်းမှုအတွက်ပြန်ပြီးတော့ size တွေပါတယ်ပြန်ပြီးတော့ပြင်ပေးလို့ရတယ်အဲ့လိုမျိုးတွေတော့လုပ်လို့ရတယ်ပေါ့နော်စလုံးပေါင်းတပ်ပုံဘာညာပြင်တာဘာညာကတော့လုပ်ဖို့တော့တိတ်တော့အဆင်မပြေဘူးစာတွေပါတယ်ထဲရဟာတွေပြန်ပြင်ဖို့ဆိုရင်တော့မူရင်း Microsoft Word file မှာပဲဖြစ်ပေါ့နော်ပြန်ပြောင်းမှာပဲအဆင်ပြေပါလိမ့်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီ PDF file လေးကို Photoshop ထဲကိုဒီတိုင်းပဲကျွန်တော်ဓာတ်ရိုက်ဆွဲပြီးတော့ထည့်လိုက်တယ်အဲ့တော့ထည့်လိုက်တဲ့အခါမှာကျွန်တော်ဒီလိုမျိုးလေးတွေပေါ်လာလိမ့်မယ်ဒီထဲမှာရှိတဲ့နော်ဒီထဲမှာရှိတဲ့ဒီ PDF file ထဲမှာရှိတဲ့စာမျက်နှာတွေအများကြီးပဲကျွန်တော်တို့တွေ့ရပါလိမ့်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့သူတို့ကိုဘယ်လိုယူမလဲဆိုတော့လေဒီမှာ page ဆိုတဲ့ဟာကိုပဲရွေးထားပါနော် page ဆိုတဲ့ဟာကိုရွေးထားမယ်thumbnail site တွေဘာတွေလဲကျွန်တော်တို့ဒီမှာ large အကြီးနဲ့ကြည့်မယ်ဆိုလဲရတယ် small နဲ့ကြည့်မယ်ဆိုလဲရပါတယ်အဲ့တော့ကျွန်တော်တို့ကအခု channel တွေတော့ဘာမှမလုပ်တော့ဘူးတကယ်လို့စာရွက်အကုန်ယူမယ်ဆိုရင်ပေါ့နော်စာရွက်အကုန်ယူမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်ကြမလဲဆိုတော့ shift ကလေးဖိပြီးတော့ selection ပေးဖို့လိုပါတယ်ဥပမာစာမျက်နှာ1ကနေစာမျက်နှာအခုကျွန်တော်ဒီ PDF file ထဲမှာဆို38မျက်နှာရှိတယ်ပေါ့နော်အဲ့တော့အကုန်လုံးလိုချင်စာမျက်နှာ1ကိုတစ်ချက်ထောက်ပြီးတော့အောက်ကိုဆင်း shift ဖိပြီးတော့39စာမျက်နှာ39တစ်ချက်ထောက်ပြီးပါဒါဆိုအပြောင်လေးအကုန်လုံးတန်းသွားရင်ဒါစာရွက်အားလုံး selection ပေးလိုက်တဲ့ပုံစံဖြစ်သွားပါပြီအဲ့တော့ကျွန်တော်ကတော့အခုလောလောဆယ်ဒီ CV file စာရွက်တစ်ခုကိုပဲယူမှာဖြစ်တဲ့အတွက်စာမျက်နှာနံပါတ်9ကိုထောက်လိုက်တယ်ပြီးတော့ရင်ကျန်တာတွေတော့ဘာမှမတတ်မှတ်တော့ဘူးပေါ့နော်ကျန်တာတွေဘာမှမတတ်မှတ်တော့ဘူးပြီးတော့ရင်ဘာလုပ်မလဲဆိုတော့ကျွန်တော် OK နှိပ်လိုက်ပါတယ်အဲ့တော့ OK နှိပ်ပြီးသွားလို့ရှိရင်တချို့ set တွေမှာပေါ့နော်တချို့ PDF file တွေဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုဖြစ်လဲဆိုတော့အောက်ခံအဖြူနဲ့ရပါတယ်ကျွန်တော်ရှိမှာတော့ဒါ PNG ပုံစံမျိုးနဲ့ဝင်လာတယ်ပေါ့နော်ဒါတော့ PDF file ပေါ်လဲမူတည်လိမ့်မယ်လို့ကျွန်တော်ထင်တယ်ဗျအဲ့တော့အရင်တော့ကျွန်တော်ဒီ PDF file တွေကို Photoshop ထဲတန်းထည့်တော့တချို့ file တွေဆိုလို့ရှိရင်အောက်ခံကကျွန်တော်အဖြူနဲ့ဓာတ်ရိုက်တန်းထွက်တယ်ပေါ့နော်အခုကကျတော့ဒီစာတွေပဲကြံခဲ့ပြီးတော့အောက်ခံအဖြူကြီးတော့ပျောက်နေတယ်ဒါပေမဲ့ကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်ဒီမှာ layer အသစ်ခေါ်မယ်ဟုတ်ပြီနော်layer အသစ်ခေါ်ပြီးတော့အဲ့ဒါကိုကျွန်တော်တို့ control backspace နဲ့ကျွန်တော်တို့အဖြူရောင်လေးဖြည့်လိုက်မယ်အဲ့ layer ကိုကျွန်တော်တို့အောက်မှာချလိုက်တယ်ဒီလိုဖြစ်သွားတယ်ပေါ့နော်ဆိုတော့အောက်က layer ကိုကျွန်တော်ခဏ lock ခတ်လိုက်မယ်မရွေ့ချင်လို့ပေါ့နော်ဆိုတော့အပေါ်က CV file ကိုကြိုက်တယ်လို့ကျွန်တော်တို့ချုံချဲ့လုပ်လို့ရပါတယ်အဲ့တော့ control T နှိပ်လိုက်ပေါ့နော် control T နှိပ်ပြီးတော့ shift ဖိပြီးတော့ကျွန်တော်တို့ချုံချဲ့ကိုလိုလိုသွားလို့ရပါတယ်ဟုတ်ပြီနော်အဲ့တော့ဒီလိုမျိုးဒီစာရွက်ထဲမှာထားမယ်ဆိုလဲရတယ်နောက်ပြီးသွားလို့ရှိရင် A4 site ထဲကိုခေါ်ထည့်မယ်ဆိုလဲရပါတယ်အဲ့တော့ကျွန်တော် file နဲ့က new ကိုသွားလိုက်တယ်ပြီးသွားရင်ကျွန်တော်ဒီမှာ international paper ထားပြီးတော့ A4 ရွေးတယ် resolution 300နဲ့နော်ပြီးသွားရင် OK နှိပ်လိုက်တယ်အဲ့ဘက်ကိုကျွန်တော်တို့ဆွဲထည့်ပါမယ်ဒါလေးပါနော်ဒါလေးကိုကျွန်တော်ဒီဘက်ကိုဆွဲထည့်လိုက်မယ် move to နဲ့ပဲဆွဲထည့်တယ်နော် OK ဒီမှာတော့နည်းနည်းချဲ့ပေးဖို့လိုလိမ့်မယ် shift ဖိပြီးတော့ပဲကျွန်တော်ဆွဲချဲ့နော်ဒီလိုမျိုးချဲ့လို့ရဖို့က move to ကိုယူထားတဲ့အခြေအနေမှာကျွန်တော်တို့ကဒီပေါ် auto select ဆိုတဲ့ဟာလေးကိုအမှန်ချစ်ပေးထားမှအဆင်ပြေပါလိမ့်မယ်နော် OK ဒီလိုမျိုးရတယ်ဒါလေးပါပဲတကယ်လို့များဒီထဲမှာရှိတဲ့စာတွေကိုပြင်ချင်ရင်တော့ကျွန်တော်ဒီလိုလုပ်လို့ရတယ်အဲ့တော့အဲ့မှာ rectangular marquee 2နဲ့ကျွန်တော်ဒီနေရာလေးကိုပြင်ချင်တယ်ဆိုရင်အဲ့နေရာလေးကို selection ပေးပြီးတော့delete နှိပ်လိုက်ပေါ့နော် delete နှိပ်ပြီးသွားလို့ရှိရင်သူ့ရဲ့ layer ကိုရွေးထားပါ delete နှိပ်လိုက်ပေါ့delete နှိပ်လိုက်လို့ရှိရင်ဒီနေရာပြတ်သွားလိမ့်မယ်အဲ့ဒါဆိုရင်ဒီနေရာမှာ cursor ချပြီးတော့ဒီ font နဲ့ပဲသူ့ရဲ့ size သူသုံးထားတဲ့ font သူသုံးထားတဲ့ size နဲ့ပဲကျွန်တော်တို့ဒီနားမှာ cursor ချပြီးတော့စာလေးရိုက်ပေးရမယ်ပြီးတော့အကုန်လုံးကိုတော့ပေါင်းပေးဖို့လိုပါတယ်နော်အဲ့လိုမျိုးပြင်လို့ရပါတယ်တကယ်လို့ဒီထဲမှာ passport ဓာတ်ပုံလေးတွေပါလေးတွေပြန်လိုချင်တယ်ဆိုလို့ရှိရင်လည်း rectangular marquee 2နဲ့ပဲကိုလိုချင်တဲ့ဟာကို selection ပေးပြီးတော့ the file တစ်ခုခေါ်အဲ့ထဲကိုဆွဲထည့်ပြီးတော့ကျွန်တော်တို့ဒါ passport ပုံတွေပါတွေဒီ CV file ထဲကနေပြန်ပြီးတော့ယူလို့ရပါတယ်ဟုတ်ပြီနော်ဒါလေးကိုကျွန်တော်ကထားပါတော့ဓာတ်ပုံ file ဖြစ်ထုတ်မယ်ပေါ့နော်ဓာတ်ပုံ file ဖြစ်ထုတ်မယ်ဆိုတော့ file တွေကကျွန်တော်တို့ CF ကိုတွားပါ CF ကိုတွားပြီးသွားရင်ကျွန်တော်တို့ desktop မှာတင်မယ်နော်လောလောဆယ်အကျန်းလေးပေါ့ကျွန်တော် desktop ကိုတစ်ချက်ထောက်လိုက်မယ်
desktop ကိုထောက်ပြီးသွားလို့ရှိရင် file name ကိုကြိုက်တာပေးလို့ရတယ် save type ဆိုတဲ့နေရာမှာကျွန်တော် jpg ဆိုတဲ့ဟာလေးကိုရွေးလိုက်တယ်ရွေးပြီးသွားရင်ဘာလုပ်မလဲဆိုတော့ကျွန်တော် save ကိုနှိပ်လိုက်ပါမယ်ပြီးသွားရင်တော့ဒီကောင်တော့ဒီမှာအမြင့်ဆုံးထားပြီးတော့ okay နှိပ်လိုက်တယ်เนาะဒါဆိုလို့ရှိရင် desktop ပေါ်ကိုရောက်သွားပြီဖြစ်ပါတယ်အဲ့တော့ကျွန်တော်ကြည့်ကြည့်မယ်အဲ့တော့ကျွန်တော် jpg file လေးကဒီမှာပေါ့နော်သူ့ double click နှိပ်လိုက်မယ်ဒါဆိုရင်တော့ကျွန်တော် PDF file ကနေပြီးတော့ jpg format ကိုပြောင်းလိုက်တာဒီလိုမျိုးရလာတယ်ပေါ့နော်တခြား software တွေနဲ့လုပ်လို့ရမယ်လို့ထင်တယ်ကျွန်တော်ကတော့ Photoshop မှာပဲလုပ်ပြခဲ့တယ်ပေါ့နော်ဒီ video လေးကအကျိုးရှိလောက်မယ်လို့ထင်ပါတယ်ကျွန်တော်ရဲ့ channel လေးမှာအမြဲတမ်းအခုလိုမျိုးဒါလုပ်ငန်းခွင်မှာကျုံတွေ့နေရတဲ့ computer နဲ့ပတ်သက်တဲ့ဒါနည်းပညာအတူထွားလေးတွေကိုအမြဲတမ်းတင်ဆက်ပေးနေတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုပါတယ်နော် okay အားလုံးပဲဆင်ပြေကြပါသည်နော်